ပြီးတော့လူမအာကုလို့မြင်ရတဲ့အချိန်မှာဒီအာကုစရာဖះရဲ့အဆုံးမရှိတယ်ဖះရဲ့အဆုံးမနဲ့လျော်ညီစွာကျင်းသုံးဆောက်တည်ပြီးတော့တည်သွားတဲ့လူတွေကဖះရဲ့အဆုံးမနဲ့ကင်းွာပြီးတည်တဲ့လူတွေနဲ့မတူပုံကြောင်းတပြီတော့ရှင်းပြခဲ့ပါတယ်ဗျာအဲ့ဒါကြောင့်မလို့နောက်ဆုံးသမီးကတော့တည်မှာတည်ချာနေပြီအဲဘဝကိုစွန့်လွှာတော့မယ်အဲစွန့်လွှာမလို့မဲ့အချိန်မှာအေးအေးချမ်းချမ်းနဲ့တည်သွားအောင်အတည်တက်အောင်အဆုံးမတဲ့ဆရာတော်ရှိပါတယ်ဖះဆိုပြီးတော့တပြီတော့အရှင်ဖះရဲ့နာအပီတရားစီအခွေလေးနဲ့တိုက်တွန်းပြီးတော့ကလေးကိုဒီခွေလေးလှူခဲ့ပါတယ်ဗျာကလေးကလည်းအဲအားတွေအလုံးတပြီတော့ဆောင်ရွက်ပြီးတဲ့အချိန်မှာကလေးကညှိုးငယ်နေတဲ့မျက်နှာအာမန်နေပြည့်ပြီးတော့သူအိမ်ပြန်ရမယ်ဆိုတာဟိုဝမ်းနေတော့ပဲနဲ့အာမန်နေပြည့်ပြီးတော့တခါတည်းမျက်နှာရွှေရွှေလန်းလန်းနဲ့ချက်ချင်းအသွင်ပြောင်းလာတဲ့သူဒီတရားထုတ်ရမှာပဲဆိုတာအမှန်တကယ်သဘောပေါက်တယ်ဆိုတာမျက်နှာပေါ်ပြနေပါတယ်ဗျာဒါတပြီတော့နဲ့ဒီကလေးမဆုံးခင်တပြီတော့နောက်ဆုံးတွေ့လိုက်ရတဲ့အချိန်ဒီပါဗျာဒီကြားထဲမှာတပြီတော့လှုပ်ရှုပ်တဲ့အတွက်ဒီကလေးနဲ့မဆုံးခဲ့ပါဘူးဗျာတက်လာအောင်နေတော့ကလေးဆုံးတယ်ဆိုပြီးတော့သတင်းကြားပါတယ်ဗျာသတင်းကြားတဲ့အတွက်တပြီတော့ဒီကလေးဒီတရားဓမ္မကိုဆောင်းချင်းသွားနိုင်ရလားတပြီတော့လို့ဆောင်းရပေးတဲ့တကိစားဘလောက်များအကျိုးရှိလဲဆိုတာသိကြလို့ကလေးဆုံးပြီးတော့အာသုဘချမှန်နေ၃ရက်မြောက်နေ့လေ၁၂နာရီမှာတပြီတော့အိမ်ကိုရောက်အောင်သွားခဲ့ပါတယ်ဗျာဒီဘေးမျိုးရဲ့အစင်ကဒီအတုပခန္ဓာတွေမှာဆိုရင်လူသေးပြီဆိုရင်ဒီအလျက်စစ်နဲ့သုံးတဲ့ရေခဲပုံးကြီးတွေနဲ့အဲလုတ်ပြီးတော့ထည့်ထားလိမ့်ရှိပါတယ်ဗျာအတုပချမဲ့နေမှာသာလေဒီရေခဲပုံးကြီးတွေကထုတ်ပြီးတော့အဲဆောင်ယူလိမ့်ရှိပါတယ်ဗျာအတပြီးတော့တည်ကျင်တာနဲ့အိမ်ကိုရောက်သွားပြီးတော့ရောက်ရောက်ချင်းရေခဲပုံးကြီးကိုဖြွင့်ပြီးတော့ကလေးရဲ့အသွင်ရုပ်စင်းငါနဲ့အဲခြေလက်တွေကိုကင်ရှိပါတယ်ဗျာရေခဲပုံးကြီးကအထက်မှာအေးဆက်နေပြီးတော့ဒီကလေးရဲ့အသားကြီးကလည်းအေးဆက်နေပါလေဗျာ။အဲ့ဒါတပြီတော့တည်ကျင်စောနဲ့ကလေးရဲ့လက်ကိုမကြည့်ရတဲ့ခါမှာဒီလက်အစ်စ်ကြီးရာပျော့ပြောင်းပြီးတော့ပျော့ပြောင်းပြောင်းနဲ့လူအရှင်တယောက်ရဲ့လက်လိုနူးငင်းငင်းနဲ့ကင်မိအောင်တည်ထားမိပါလေ။အဲ့ဒါနဲ့ကလေးရဲ့လက်ဒီလက်ချောင်းလေးတွေအစ်စ်လေးတွေဘလူများနေမယ်ဆိုပြီးတော့ဆက်ပြီးတော့အသားရာကင်တွေပြီးတော့ချိုးကြည့်တဲ့ခါမှာပျော့ပြောင်းပြောင်းနဲ့လူတယောက်အေးနေတဲ့အတိုင်းပဲဘာမှမကွာခြားမှုမရှိပါဘူးခင်ဗျာဟိုအေးနေတာနဲ့အလွဲလို့ကျန်တာတော့တကယ်လူရှင်တိုင်းပဲပြော့ပြောင်းနေအများနဲ့နူးညံ့သိမ်းဝင်းနဲ့ဟာကိုတွေ့ရပါလေခင်ဗျာပြီးတော့ကလေးရဲ့ညံ့တာလည်းတပိတော်လို့ဆေးရုံအောင်ဆင်းသွားတဲ့အချိန်တုန်းကတကိုးလုံးဖောရောင်ပြီးတော့ဒီမရှူနိုင်မကယ်နိုင်ဖြစ်နေတဲ့ခန္ဓာကိုယ်ကြီးကအသွင်ပြောင်းသွားပြီးတော့အဖောရောင်တွေကျပြီးတော့ကိုယ်ရစ်စ်ပြီးတော့ညံ့တာလည်းကြီးကြီးလင်းလင်းနဲ့အင်းစရီအပြည့်နဲ့ဝင်းဝင်းပပနဲ့ကလေးရဲ့ညံ့တာကိုလည်းတွေ့ရပါလေခင်ဗျာတပိတော်ရဲ့ဒီကလေးနဲ့ပတ်သက်တဲ့အတွေ့အကြုံဖြစ်ပါလေခင်ဗျာဒီဟောရောင်နေတာတွေကတည်သွားတဲ့အခါတာမန်တည်တဲ့လူတယောက်ကဟောရောင်ပြီးသရင်ဘယ်လိုခြေနေရှိတယ်အဲဟောရောင်ပြီးသရင်သူဟောရောင်ကြီးကတော့ဆက်ရှိနေပြီးတော့ပုတ်ပွားမယ်ဖြစ်စင်ရတော့သူကလည်းသူဖြစ်ရိုးဖြစ်ပြဲပါမယ်ခင်ဗျာအခုတော့ဟောရောင်ပြီးတော့တည်ပြီးနဲ့ဘုရားတော့ပုတ်ပွားတာလည်းမရှိဘူးတမဖြစ်ပြီးတော့ဟောရောင်နဲ့ကျသွားတော့ဒီဖောက်ရောင်နဲ့အရည်ဒီထွက်တာလည်းမရှိဘူးမရှိပါဘူးခင်ဗျာမရှိဘူးဒါကတော့တခါတူစေးပညာရတွေ့ဘူးလားတာမျိုးအဲတမန်အဖြစ်တော့တွေ့ဘူးပါဘူးခင်ဗျာဒီကလေးမှာပဲအဲ့လိုတွေ့ဘူးပါတယ်ခင်ဗျာဟုတ်ပြီအဲတခါကြီးကတော့ဒီသွားတဲ့ကလေးမရဲ့အဖေပေါ့ခုနာအာဘီတရားစီဆိုပြီးဦးစင်တပြားထုတ်ထားတယ်ခင်ဗျာအဲ့ဒီတပြားနဲ့ဒီကလေးကိုဖွင့်ပြီးတော့အဲ့ဒီတပြားမှာကဒီကနီးပုံကိုယ်တွေကိုအာပေးပြီးတော့တင်ဘလို့တရမယ်ဆိုပြီးတော့ရှုခွက်တွေပေးထားတာ။ဟုတ်ပါ။အဲလိုရှုခွက်တွေနာပြီးတော့အိမ်မှာနေသလားဒီကလေးက။အိမ်မှာပြ။ဟုတ်ပြီ။အဲ့တော့ကလေးဆေးဝါပြန်လာတော့အိမ်ရောက်တဲ့အချိန်ကြီးနဲ့တည်တဲ့အချိန်ကြီးတကကြီးအတွေ့အကြုံရလျှောက်ပါဘူး။ဟုတ်ပါ။သမီးလေးဟိုဘုံချော်ထည့်ရဲ့ဟိုငါတရဆေးဝါမှာဟိုဒီသမီးကိုငါလာပဲအပြစ်အောင်ပြီးတော့မှတင်ပြီးတော့ခြောက်လာပိုင်းမှာပြဆင်းအလာမင်းဆက်တော့ပြဆင်းတော့အဲရောက်ပြီးတော့ဘုံချိုထည့်ရဲ့ဆက်တော့ပြတဲ့အောင်လာဆက်တော့ရဲ့တရားတိခွေကိုသူကနာချင်းနေဆိုတော့အိမ်မှာသူကပြပြပြတော့နေနေသူကကတိမမဆိုင်ရင်နေမဲ့ဖပိထားတော့ဒီချိန်မှာသူအောက်ဆီဂျင်ရတယ်ပဲအမြင်ရှူနေတယ်လက်ဝါလုံးမျိုးတေဆုပ်တဲ့အချိန်ထိဆိုရင်လုံးတော့ဆက်ကြောက်ရှူတယ်တော့သူဒီချိန်မှာဒီလိုနိုင်ရင်နိုင်နေတပြီးတော့လို့ဒီဘတ်ပါလည်းပဲအမြင်နဲ့အနောက်မှာဖျက်ပြအကြောက်ပဲသူတော့ပဲအဓိကပြောနေပါဗျာခောက်တဲ့စကားပဲအမြင်နဲ့ပြောနေတယ်ပေါ့တေဆုပ်တဲ့အချိန်ထိမှအသိခင်မှတောက်ရတော့လုံမှာ
ဖောင်းရောင်နေတဲ့ဟာလေးအလိုလိုကြောက်ပေါ်ပါလေကြောက်ရတော့တမန်လူကောင်းလူပဲဖြစ်လို့မြင်တာလေးလည်းခဏပြုတ်လို့ပေါ့ကြည်ဝင်ပြီးတော့အလိုနေလေပြီးတော့ဝန်းနေပေါ့တဲ့နေရာမှာလည်းပဲအမဲသွားလို့မရှိဘူးတမန်အဖို့ပဲလူကောင်းလူပဲပေါ့ကေဒါပေမဲ့ဆော့ဆော့နေမှာတော့တော်တော်နဲ့တော့ပါအကြီးရောခိုင်းတော့စားတယ်ဒါပေမဲ့ तू အယူအမြင်နဲ့အဖေမီလေးကိုဖျက်တရားအကြောက်ပဲ तू အနောက်မှာပြုတ်ပြီးပါဒီဆရာတော်ရဲ့သိခွေးလည်းပဲနေရောညာရောသူပွဲပိတ်ထားတော့သူတူတည်တဲ့အချိန်ကြီးညီတော်တော်နဲ့တွေ့ရအရင်ပထမဒီလိုမနာခင်တော့ငါတရားဆေးရုံဆေးရုံတင်တဲ့အချိန်မှဆိုရင်ဝိဒနာတော်ခံစားပြီးတော့တော်တော်လေးယူပြည့်စစ်ပြင်းညီမခေါတော့ခံစားနေတယ်ဟိုဘုံချိုထည့်ရဲ့ဆင်းတဲ့နေမှာဒီဆရာတော်ရဲ့ติขุยนายป่ะตะกอกป่ะเลยปล่อยได้เฉยมาเฉยนี้ซะพี่တော့ตัวเนี่ยตาด้วยทีเจ้ามาดีไม่ติคินตกเยหลอกหลุมมาตะคราวนี้มันเพี้ยพูดเลยดิออกซิเจนชูเย็นนี่ออกซิเจนพี่တော့ไอ้มาอปูตัวอเมียนยันทอดตัวตะลุซุยเย็นหน่อย20 24หน่อย18หน่อยอะช็อตติ้งลงเนี่ยตัวตัวไอ้ยังอปูตัวทอดได้เฉยมาดิตะลุกုတ်ดอญาะ17หลอมอ่ะนักรู้เล่นมั้ยสุดแล้วครับเล่นได้เฉยป่ะตัวเปลี่ยนเพลย์โซเลยสิออกซิเจนโอ้อ่ะตะคอดมันเพียบปุ๊ดครับไอ้หลูชูนี่โหเปลี่ยนป่ะอะเปลี่ยนเลชูนี่ป่ะออกซิเจนโอ้ยอ่ะไอ้တော့ชูนี่สิโอ้ยโอ้ยอ่ะตัดๆชูนี่อ่ะอะพี่บันน่ะแข็งมากเลยอ่ะไอ้หลูๆตัวออกซิเจนไปออเปียกๆตะลุตะลุเปียกเลยเฉยป่ะอะเปลี่ยนเลชูโอ้ก็แปลอยู่ชื่อเลชูนี่ป่ะอ๋อเลียดิไปแท้มาเว้ยว่าอะเปลี่ยนชูนี่อย่าซะได้หรอกอ่ะไอ้တော့ဒီမှာအောက်ဆီဂျင်ပြတ်တော့ပြီတခါတည်းဆိုရင်ပြအောက်ဆီဂျင်တလုံးတလုံးလဲတဲ့ဟာတမီနေလောက်ဝန်းကျင်လောက်လဲသူကမခံနိုင်ဘူးသူကအရင်ကျအဲ့လိုလုံးရဲ့အချိန်မှာတပီတော့ငွားတရားဆေးရုံလဲပဲတွားတဲ့အချိန်မှာအောက်ဆီဂျင်အစတင်မရှိဘူးအခြားပုဂ္ဂိကညောတော့စိတ်ခံပါလဲပဲအဆင်မပြေအဆင်ပြေတော့တပီတော့လက်လျှော့လိုက်ပြန်လာအချိန်မှာလမ်းမောင်းတပီတော့တခါတည်းတမီနေလောက်ခံမနိုင်တဲ့တမီရောအခုတော့တည်လိုက်မယ်ဆိုအဲ့လိုမြင်ထားကျုပ်တနေတော့တနေဝန်းကျင်အောက်ဆီဂျင်ပြတ်သွားအဲ့တော့တပီးတော့လူရဲ့ရက်ခွေထဲမှာရေဘုတ်ရက်ခွေထဲမှာဟိုအစ်မဝဒီပန်းနံကျေရုပ်ကတည်းတယောက်ရှိနေပြီအောက်ဆီဂျင်အမြဲရှူရအခုဒီမဆုံးသေးဘူးအဲ့ဒီအဖို့ကြီးအိမ်သွားတော့အောက်ဆီဂျင်အပေါ်ရှိတော့ဒီတလုံးတည်းမျိုးအိမ်ယူလာဒါဒီအောက်ဆီဂျင်ဘယ်တော့တနေဝန်းကျင်တော့မိနစ်50 5မိနစ်တော့ပြတ်ဖို့အချိန်မှာပြန်ရှူလိုက်တော့သူဒီရမတဲ့သိမကြီးမသိဘူးပြဒီတုတ်ရည်မြောင်းပါตัวซอดว่าซอดได้เฉยมาแล้วเว้ยตะคาได้สุญญ์ติเปียออกซิเจนปิวออกไม่ชีโลชีเนี่ยตัวยุบยิสังเกตဖြစ်တယ်คนที่ตีอ่ะนําไปมายีนตัวซอนี่เว้ยปิ๊งปิ๊งนี่เว้ยเฮ้ยอกุไปเลยเต็งได้ทะเซียนแล้ววะเว้ยแต่แม้ไม่ทุยีนตัวซอนะตัวเป๊ะเลลิชีเนี่ยอ่ะดิไอ้หลูไม่ขาวอย่าเดี๋ยวพี่ๆนี่เว้ยแต่ก็ว่าเดี๋ยวอีโนซัวปลิ๊บๆว่าတို့ရုံးရင်းစကေဖြစ်တယ်တရှိရင်းနဲ့အခုတော့ညင်သွားတော့ရတယ်တော့သူမဟိုဒီပလေးဆိုင်မဲ့အိန္ဒိယသွားလို့လစ်ဆန်တော့ဒီလီလောက်ပဲစောက်ရတယ်အနောက်မှာဒီတို့လို့ဘိတ်ခေါ်ဆိုရင်ကုတ်ပေါက်ပြအဲကုတ်ပေါက်တော့အကိုကြီးတော့ဖြစ်တော့တော့ကင်းကြီးဆင်းအမြင်နဲ့ဒီဆောင်းဝင်ညွတ်တဲ့ဆေးပဲထပ်ပြီးနေအဲ့တော့ဒီတည်တဲ့အချိန်မှာသူအမေကကျော်ကုန်းလေးစမ်းတဲ့အချိန်မှာတောက်ရည်တပီတော့ဘယ်မှာတောက်ရည်သိပြစမ်းတဲ့အချိန်မှာအဲ့ဒီကင်းကြီးတွေကလောက်ဖြောပေါ်မှာအပိုက်ပေါ်မှာမစိုး60လောက်ဖြစ်နေပြအဲ့တော့ဘုံမူကလည်းဟိုအိပုတ်ထက်နေတော့တဖြစ်တလက်ဘုံပျောက်တဲ့အချိန်မှာဟိုမြင်းလုံးတွေဖွက်ကြည့်တယ်တမ်းမိနေထုတ်ကြည့်တယ်ပြီးလဲရီချီအခုလိုမြွေလေးကင်ရောပတ်စစ်ဖြစ်နေစတယ်တပီတော့ရဲ့တမီလေးကကောက်တဲ့နေတော့ကြောက်ဖို့ဆိုတာဘုံမူကပြွက်ဦးဇင်းတွေအတွေ့အကြုံကအဓိကတော့12နှစ်အရွယ်ခလေးလေးဆိုပေမဲ့တရားလမ်းကြောင်းအမှန်ရှုွက်အမှန်နဲ့ရှုသွားရတယ်ဆိုရင်အချိန်အများကြီးမဟုတ်တော့မှအချိန်လိုလိုတောင်းတောင်းနဲ့နော်မြတ်စွာဘုရားရဲ့အလိုတော်ရတည်ခြင်းကောင်းပါဘုရားနော်တည်တော့လည်းတည်ခြင်းကောင်းတရားပြအဲတည်ခြင်းကောင်းတယ်အကယ်၍သာဒီတရားမနာခဲ့ရဘူးဆိုရင်ဒီခလေးလေးကတည်ခြင်းမနာဘူးတည်ပါဘုရားအခုကအသက်ငယ်တဲ့ကလေးဆိုပြီးနဲ့ခုနလိုမိတ်ဆွေကောင်းတရားကောင်းနဲ့တွေ့တဲ့အခါကျတော့ကလေးလေးဟာ
ပင်မစင်းရမှုမရှိဘဲနဲ့ချမ်းချမ်းသာသာနဲ့ဒီသွားမြတ်တဲ့သာသနာ့အမှုကြီးရပါတယ်ဗျာနော်ပြပါပြအားလုံးကသာဓုခေါ်ကြပါသာဓု